အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ပြောပြပေးခြင်းတဲ့ video အကြောင်းလေးကတော့ runner setting ဖြစ်ပါတယ်အဲ့တော့ runner setting မှာကျွန်တော် preview ကိုဘယ်လိုအသုံးပြုလဲကျွန်တော် final runner တွေဘယ်လိုအသုံးပြုလဲတစ်ခါလေးမှာလည်းဒီ CPU GPU တွေကိုဘယ်လိုအသုံးပြုလဲဆိုတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထမဦးစွာ view accept data ကိုဖွင့်လိုက်ရအောင် view accept data မှာ setting နဲ့တောင်းဝင်မှာအဲ့သူမှာဘာရှိလဲဆိုတော့ runner ရှိမယ် camera ရှိမယ် runner output ရှိမယ် animation ရှိမယ်environment ရှိမယ် material override ရှိမယ် video swarm ဆိုပြီးရှိမယ်အဲ့တော့ဒီကနေစပြောမယ်ဆိုဒါကတော့ကျွန်တော်တို့နိုင်ငံမှာတိတ်3-3ထားမရှိပါဘူးเนาะဟို license key တွေဘာတွေနဲ့သုံးရတာတွေပြီးတော့သူတို့က server တွေနဲ့နည်းလေးပါတော့တိတ်ပြီးတော့3-3ထားနည်းပါတယ်ကျွန်တော်ကိုနိုင်လဲကျွန်တော်ကိုနိုင်ကတော့လုံးဝမသုံးပါဘူးအဲ့တော့ပြီးသွားရင်ကျွန်တော်တို့ runner setting ပဲပြန်သွားကြရအောင် runner engine မှာသူက3မျိုးပေးထားမယ် CPU ပေးထားမယ် GPU ပေးထားမယ် RDH ပေးထားမယ် RDH နဲ့ဒီ CUDA နဲ့က GPU တွေပါပဲနှစ်ခုလုံးဒါတော့ GDH အတွက်ပါဒီကောင်ကကျတော့ RDH အတွက်ပါဒါနည်းနည်းလေးနိုင်တဲ့ကောင်တွေဆိုရင်တော့ဒီကောင်ပေါ့ RDH လောက်မမြင်တဲ့ကောင်တွေကတော့ဒီကောင်ထဲမှာပါမယ် RDH ကတော့သူ RDH ပုံမှန်ပါပဲပြီး interactive ရှိမယ်ပြီး progressive ရှိမယ်ပြီး quality ရှိမယ်ပြီး update effect တွေပါရှိမယ်ပြီးဒီ denoiser ရှိမယ်ဒီ denoiser ကဘာလဲဆိုတော့နောက်ဆုံးမှာကျွန်တော်တို့ rendering တွေချတယ်သူ file တွေ loading ဖတ်ပြီးတော့ rendering image ပြတယ်ပြီး finish image မပြခင်မှာကျွန်တော် denoising 1တို့2တို့တက်ပြီးတော့မှ finish ဆိုပြတယ်ဆိုချင်တာနည်းနည်းလေး resolution ကောင်းမှာအဲ့တော့ကျွန်တော်ပြပေးပါမယ်ပြီး camera မှာ type ရှိတယ် type မှာက standard ရှိတယ်ကျွန်တော် VR တွေရှိမယ် VR QMAT ဆိုပြီးရှိမယ် standard ဒီလိုမျိုးပုံစံတော့ standard လို့ကျွန်တော်သုံးတယ်တခါလေကြာရင်တချို့ website တွေမှာပေါ့တချို့ website တွေမှာကျွန်တော် interior ရဲ့ design ကိုဟိုဒီကိုတာဝန်ယူဆောက်လုပ်ထားတဲ့ design ကိုတခြားပြည်ပက client တွေကိုပြချင်တယ်ဆိုရင်ကျွန်တော်တို့ဒီ VR တို့ဒီ VR QMAT လို့သုံးတယ်website ထဲမှာပဲတအိမ်လုံးကို360 degree ပတ်လေးကြည့်လို့ရအောင်ပြီးတော့ exposure ရှိမယ်ပြီးရင်ကျွန်တော်တို့ depth of field တို့ effect တို့ရှိမယ်3-3တာကျွန်တော်ကတော့နည်းတယ် Photoshop မှာပြန်လုပ်လို့ရတယ်ဒါကြောင့်ကျွန်တော်ကတော့မသုံးဒီမှာတော့တချို့ rendering သမားတွေ visualization သမားတွေ visualizer တွေကတော့သုံးတယ်ပြီး runner output ကတော့ကျွန်တော်တို့ရဲ့ image site ပေါ့ image site ရွေးတာတွေပါတယ် save frame ကဖွင့်လိုက်ကျွန်တော်ဒီဘောင်လေးအမဲတက်သွားတာเนาะဒီဘောင်လေးအမဲတက်သွားတာပါအဲ့တော့ဒီလိုမျိုးစင်းကကြတော့ကျွန်တော် white screen သုံးလို့ရတယ်ဒါပေမဲ့တချို့စင်းတွေကျွန်တော် office တို့ပေါ့ small room တွေပါတော့ 1:1 ဆို square အဲ့ aspect ratio သုံးတယ်တခါကြလဲ picture သုံးတယ်ပြီးရင် 5:4 ဆို landscape သုံးတယ် portrait သုံးတယ်သူ့ဟာနဲ့သူနည်းနည်းတင်းလျော်တဲ့ဟာလေးသုံးတယ်ဒါပေမဲ့ကျွန်တော်တို့ဘယ်လိုစင်းတွေပါလဲလို့တော့အတိအကျပြောလို့မရအောင်ကျွန်တော်တို့နောက်ပိုင်းနေ runner ချိုင်နေတော့အကြုံတို့တော့ပြောပြသွားမယ်အဲ့ဒီစင်းကကျွန်တော်တို့ white screen 16:9 နဲ့ပဲခြာမယ်အဲ့တော့ image size မှာကျွန်တော်1920ဆိုပါစို့အဲ့ကောင် full HD size ပါ HD က920p ပါအရှိရဟာတော့မသိတော့1280အနောက်က 2K resolution က1440ပါအဲ့တော့ကျွန်တော်အရှိရ value ပဲရိုက်အနောက်က value ပဲရိုက်သူက white screen ဖြစ်တဲ့အတွက်ကြောင့်အနောက်က value ကိုရိုက်တာနဲ့အရှိရ value သူက 60:9 နဲ့တွက်ချက်ပြီးတော့ပေါ်လာပါတယ်ကျွန်တော် YouTube တွေမှာကြည့်ကြရှိရလေvideo quality ဆိုပြီးတော့240p 360p 480p ဆိုကျွန်တော်ဒီအနောက်ကတန်ဖိုးတွေပါเนาะအဲ့တော့ 920p ဆိုတာကျွန်တော်ဒီတန်ဖိုးသူက HD size ပါအဲ့တော့ 1080p ဆိုကျွန်တော်အကြီးနဲ့ကြည့်လို့ရတယ်အဲ့တော့သူ့ရှိရ size က1920ပါအဲ့တော့ကျွန်တော်အနောက်ကဟာလေးတစ်ခုပဲမှတ်ထားအောင်လေအရှိရဟာတွေကသူ့လို automatic အသုံးပြုပါတယ်အလုပ်ပါတယ်အဲ့တော့2160လားမသိဘူးဒါကတိတ်တော့မသိကြဘူး 4K resolution ကျွန်တော်နည်းနည်းမေ့သွားလို့ 4K resolution က1440ကတော့ 2K resolution တည်ကြတယ်ကို graphic ကဘယ်လောက်ထိ support လုပ်လဲပေါ့support လုပ်လဲမလုပ်တာနဲ့တော့တိတ်တော့မဆိုင်ပါဘူးဒါပေမဲ့ကျွန်တော်တို့ကဒီ 4K resolution မဲ့နိုင်တဲ့ graphic ကမှာ 8K resolution ဒီ runner ချမယ်ဆိုရင်တော့ runner time တော်တော်ကြာမယ်အရင်ကြာတယ်အဲ့တော့ကို2560ဆိုရင်တော့ resolution ကတော်တော်လေးကောင်းနေပါပြီအရင်ကြီးလဲဟို 4K ဖြစ်စရာမလို1920ထိရလဲတော်တော်ကောင်းတယ်သို့တော့ဒီ desktop တို့ဘာလို့မှကြည့်မယ်ဆို2560ကတော့နည်းနည်းလေးကြည့်တယ်
တိတ်မှုံလုံးဝတတရမရှိဘူး1920မှာတော့မှုံလုံးဝတတရရှိတယ်နော်ဒီရှိရဲ့ value ပါနော်1920ဆိုဟိုသူ့နောက်က value က1080 full HD size ပါပြီးတော့ animation ရှိမယ် animation က1 scene 1 scene 2မှာပဲသူကလောက်ထားရှိတယ်ဒါပေမဲ့ဒီမှာတော့မလုပ်ဘူး animation ကျွန်တော် view revision ထဲမှာ animation ရရတဲ့အတွက်ကြောင့်ဒီမှာလောက်ထားမရှိတော့ပြီး environment မှာက background ရှိမယ် GI ရှိတယ် reflection ရှိမယ် reflection ရှိမယ် secondary make ရှိမယ် background ဆိုတော့ကျွန်တော် runner ချလိုက်တဲ့အခါမှာအနောက်မှာမြင်ရမယ် texture ပေါ့သူကလည်းထို့နည်းတူပဲအရှိက light တွေပါနည်းတူပဲ texture အသုံးပြုလို့ရတယ် color အသုံးပြုလို့ရတယ်ဒါပေမဲ့ကျွန်တော် default အနေနဲ့ background ဒါတွေပဲထားပါတယ်interior exterior တွေဘာမှမပြင်သေးတွေlighting တွေမချိန်သေးတွေပေါ့ဒီကောင်တွေကလုံးဝမသုံးပါဘူးဒီအောက်ကကောင်တွေက343တာအရင်နည်းပါတယ်ဘာမှလဲဆိုကျွန်တော်ဒီ architecture visualization မှာပဲပေါ့ပြီးတော့ material override ကရှေ့မှာကျွန်တော်နည်းနည်းလေးတော့ပြပေးခဲ့တယ် lightning ချိန်ဖို့အတွက်အသုံးပြုတယ်နော် material override ကတော့ရမယ်အဲ့တော့ကျွန်တော်က preview အနေနဲ့ကျွန်တော်ဘယ်လိုကြည့်လဲဆိုတော့ကျွန်တော် material override ဖွင့်တယ်lightning ချိန်မယ်စင်းတစ်ခုမှာ lightning အရင်ဆုံးချိန်ရမှာဖြစ်တဲ့အတွက် material override ဖွင့်တယ်ဖွင့်ပြီးကျွန်တော် GPU ခူတာနဲ့အမြဲတမ်းကြည့်တယ်ဘာလို့ဆိုတော့သူကနည်းနည်းလေးတွက်တယ်ဆိုတော့ runner time မြန်တာမဟုတ်ဘယ်လိုတွက်တာလဲဆိုတော့ကျွန်တော် runner time ချပြီးပြမယ်နော်ဒီမှာ resolution အရင်မြင့်နေလို့ရှေ့ရနေပဲ resolution လောက်လိုက်မှာ image size ချိန်လိုက်မယ်အဲ့တော့ကြည့်အောင်ဘယ်လိုတွက်လဲဆိုတော့ဒီလိုတွက်လာကိုနောက် scene ပြောင်းမယ်ကိုယ့်ရဲ့ perspective view ပြောင်းမယ်ဆိုရင် light ပြောင်းတာဒီမှာမြင်ရတယ် view ray 5မှာမှဖြစ်ပေးတာupdate feature လို့ပြောလို့ရပါတယ် CPU ကအဲ့လောက်မမြန်ဘူးကျွန်တော် CPU နဲ့ပြန်ပြောင်းချပြမယ်နော် stop လုပ်လိုက်မယ်ကျွန်တော် GPU တို့ RTX တို့သုံးတော့ဒီမှာ Nvidia AI သုံးပေးပါ V-Ray မသုံးပါဘူးပြီးရင် CPU ဆိုရင်တော့ကျွန်တော်ပြန်ပြောင်းမယ် V-Ray လို့ဒါပေမဲ့ preview မှာဒီနိုင်ဆိုတာမဖွင့်လို့ရတယ်ဒီလားဘာမှမဖြစ်ဘူးကျွန်တော်ဖွင့်တာရှိလို့ဖွင့်တာနည်းနည်းပို့ပြီးတော့ preview ကောင်းကောင်းမွန်မွန်လေးကြည့်ကျင်လို့ကျွန်တော်ဖွင့်တာဒါဆို CPU နော် CPU ကခုန GPU လောက်မမြန်ပါဘူးနော် update 2သွားမယ်ကျွန်တော်က preview တွေပါတော့ GPU နဲ့ကြည့်တယ်သို့တော့ကို့မှာက RTX ရှိရဆိုရင်တော့ RTX နဲ့ကြည့်ပါအဆင်ပြေတယ်အဲ့တော့ GPU နဲ့ runner ချလို့ရတယ် final runner ဖြစ်ဖို့အတွက်ကျွန်တော်တို့ interactive ကော progressive ကောပိတ်ပေးရပါတယ်ပြီးတော့ quality မှာက median ရှိတယ် median တွေဘာတွေကဘာမှကွဲလဲဆိုကျွန်တော်ဒီမှာကွဲတာပါအဲ့တော့ bucket size ကို median ကိုကျွန်တော် median plus လောက်လိုက်မယ်ဆိုရင် noise limit က 0.02 ရောက်သွားတယ်ထပ်တင်မယ်ဆိုတော့နည်းတဲ့နည်းတယ်เนาะဒီမှာဆိုရင် high plus ဆိုရင် 0.00 ဖြစ်သွားတယ် miss set device က200တောင်ဖြစ်သွားတယ်အဲ့တော့ကျွန်တော်ကတော့ median နဲ့ပဲချလိုက်ရှင် median plus တောင်မချဘူးအဲ့ noise limit ကဘာလဲဆိုတော့ဒီ noise လေးတွေဒါကကျွန်တော် final runner မပြီးသေးဘူးเนาะခုနကကျွန်တော် interactive ကဒီ progressive မှာပဲပိတ်လိုက်တာရှိသေးလို့ preview မှာပဲပိတ်လိုက်လို့အရင်ထားနေကဲလို့ကျွန်တော်ဒီ noise limit အရင်သေးမယ်ပေါ့ဒီလောက် value တစ်လောက်ဆိုရင်ဒီ noise limit တွေလုံးဝပျောက်ကွယ်လို့နေပါသေးကုန်အောင်เนาะအရင်ကြီးတာတော့အရင်လုံးဝပျောက်သွားတာတော့မဟုတ်ဘူးဒီမှာသူ value ရှိတဲ့အတွက်ကြောင့်ပျောက်ကွယ်လို့နေပါသေးသွားတာပါအဲ့တော့ကျွန်တော်က median နဲ့ပဲထားတယ်အဲ့တော့ resolution ကောင်းပုံကောင်းတစ်ပုံထွက်ဖို့ဆိုရင်ဒီ value အရင်နည်းရတာလားဒါမှမဟုတ်ဒီ resolution အရင်များရတာလားနှစ်ခုလုံးပေါ်မှာမူတည်ပါတယ်ဒီကောင်ကြီးအရင်နည်းပြီးတော့ resolution ကကျွန်တော်တို့400လောက်ပဲထားပါစို့ပုံကောင်းထွက်မှာမဟုတ်ပါဘူးresolution ကအရင်မြင့်ပြီးတော့3840ဆိုပါစို့ဒါ 4K လို့ပဲဒါ 4K ဖြစ်ဖို့များတယ်နော် 4K ဖြစ်ဖို့များကျွန်တော်ဒီ value တော့နည်းနည်းလေးမှတ်မိတရားအောင်ဖြစ်လာလို့ 4K လောက်ထားပြီးတော့ကျွန်တော်တို့ဒီ noise limit ကို 0.5 တို့6တို့1တို့0.6 တို့ဘာလို့ထားမယ်ဆိုလဲ image final result ကကောင်းမှာမဟုတ်ပါဘူးအဲ့တော့သူတို့ကိုတင့်လျှောက်ပတ်စွာထားပြီးတော့ကျွန်တော်အများတန်းထားတဲ့ setting ကတော့ median နဲ့ပဲကျွန်တော်ထားတယ်ဒီကောင်ကိုအများဆုံးကျွန်တော်တင်ချင်2560နဲ့ resolution ပဲထားတယ် bucket size ကတော့ bucket size က64 2K resolution ကနေစပြီးနောက်ပိုင်းဟာတွေကိုအကုန်လုံးကျွန်တော် bucket size 62ထားတယ်ဥပမာ1080ပြီးတော့ full HD မှာဆိုရင်တော့ full HD မှာဆိုရင်ကျွန်တော်တို့32ထားပေးရတယ်
တချို့ကလည်းထားကြတရားထားပြီးထားတယ်ဘာမှမဖြစ်ရတယ် runner ရမြန်သွားလား resolution ကောင်းသွားလားမဆိုင်ဘာမှမဆိုင်ဒီ burger site က burger site ကဘာလေးပြောလဲဆိုတော့နောက်ပိုင်းကျွန်တော်ပြင်ပြမယ်နော်အတုံးတုံးလေးထွက်လာတယ် final runner ရင်းချတဲ့ခါကျအဲ့ကောင်တွေ burger site လို့ခေါ်တာပါအဲ့တော့ကျွန်တော်ဒီမှာ32ပဲထားမယ်ပြီးသွားရင်ကျွန်တော် resolution နဲ့နှိပ်မယ်နော်ဘာလို့ဆိုတော့ဟိုနည်းနည်းပြချင်အောင်လေးတတ်ပဲမဟုတ်လို့အဲ့တော့ final runner ရင်းကိုကျွန်တော်တို့ဒါဆိုရင် final runner ရင်းမှာကျွန်တော်နောက်ဆုံး GPU denoiser ဖွင့်ပေးရတယ်ဘာလို့ denoiser ဖွင့်မှတိုင်ဒီ noise တန်ဖို့ဒီကောင်လေးအလုပ်လုပ်မှာပါအဲ့တော့ final runner ရင်းချကြည့်လိုက်မယ်အခု CPU နဲ့ပဲကျွန်တော်sorry GPU ကူတာနဲ့ပဲကျွန်တော်အသုံးပြုထားတယ်တော့ material ဟို override တွေပါတွေပိတ်ဖွင့်လာတယ်မလုံးဒါတွေကမသုံးတဲ့သူ default တိုင်းမှာထားပါကျွန်တော်မပြင်တတ်တဲ့အခါတွေမှားသွားတဲ့အခါ runner ရင်းထိုင်းနေကြာတာတွေ realistic မဖြစ်တာတွေဖြစ်လေဖြစ်တာရှိတယ်အဲကြောင့်လုံးဝ default အနေနဲ့ပဲထားပါမပြင်ပါနဲ့တို့တော့ကျွန်တော် global illumination တွေပါတွေဖွင့်ပေးပါပြီးရင် denoiser ဖွင့်ပေးပါ denoiser နဲ့ဒီကကောင်နဲ့အတူတူပဲเนาะဒီမှာအပိတ်ဖွင့်လုံးဒီမှာအပိတ်ဖွင့်လုံးဒီနှစ်ခုကအတူတူပဲအဲ့တော့ဒါကျွန်တော် GPU နဲ့ချလိုက်တဲ့ကောင် GPU ကူတာနဲ့ချလိုက်တဲ့ကောင်ပါရိုင်းမြန်တယ်เนาะအဲ့တော့ကျွန်တော် CPU နဲ့ပြန်ပြောင်းချကြည့်မယ် CPU နဲ့ပြန်ပြောင်းချကြည့်မယ်CPU ပြန်ပြောင်းမယ်ပြီးသွားလို့ရှင်ရပြီ runner ထည့်ချကြည့်မယ်နော်ဒီ site လေးတွေပါGPU မှာတော့ S site လေးကနည်းနည်းလေးကြီးတယ်အခု CPU မှာတော့ဒီ site လေးကနည်းနည်းလေးသေးတယ်ဒီဘက်ကဒီ setting တွေကကူတာဖွင့်တာနဲ့ CPU ဖွင့်တာနဲ့ setting နဲ့မတူเนาะဒါပေမဲ့ကျွန်တော်ရ quality မှာ medium ပဲဖက် medium plus ပဲထားတာ high ပဲထားတာအဆင်ပြေကိုအဆင်ပြေမဲ့ကိုဆက်နဲ့အကိုက်ဆုံးဖြစ်မဲ့ကောင်ရွေးချယ်ပါဒီကောင်မြန်တော့မြန်တယ်ခုန GPU လောက်မမြန်အောင်အဲ့တော့ကျွန်တော်ဒါကိုခဏ save ထားမယ်ကျွန်တော် save လိုက်ပြီဆိုတော့လည်းသူက 31.9 second ဆိုပြီးပြတယ်เนาะဟိုသူက runner range ကြာချိန်ကူတာမှာကျွန်တော် navigate ရကျွန်တော် RDH မပြဘူးเนาะ RDH မပြဘူးကျွန်တော် RDH မရှိလို့ကျွန်တော်က GTH ပဲရှိလို့ပါနော်ဒီကောင်ကြီး site ကကြာနည်းနည်းလေးကြီးသွားတယ်ဒါရတယ်ဘာမှအဲ့ burger site ကတိတ်ပြီးတော့စကားမပြောပါဘူးimage resolution ကောင်းတယ်မကောင်း quality ကောင်းတယ်မကောင်းသူတို့စကားသိမပြောဘူးကျွန်တော် noise limit နဲ့ဒီကောင်ပဲပြောမယ်ပြီးရင်အထဲမှာသုံးထားတဲ့တခြား range တွေ modeling တွေကပဲပြောတယ်နော်အပေါ်ကချထားတဲ့ပုံကကျွန်တော်တို့ခုန GPU နဲ့ချထားတာ 19.4 second ပဲကြာအောက်ကတော့ 31.9 second လောက်ကြာတယ်အဲ့တော့ GPU နဲ့မြန်လို့ကျွန်တော်တို့ GPU နဲ့ပဲချကြမယ်ဗျာရမရဘူးလားဆိုတော့ရတယ်ချပါတို့တော့ night scene တွေမှာ GPU ကဘာဖြစ်တယ်လဲဆိုရင် GPU မကောင်းတဲ့ဟာတွေဆိုရင်မကောင်းတဲ့ဟာဆိုတော့အရန် GPU နှိမ့်တာပေါ့ GPU မှာ GTH 1650တို့အမျိုးမျိုးပေါ့အဲ့ RDH မရောက်ခင်ပေါ့2060တို့ဘာလို့မရောက်ခင်ဆိုရင်မသုံးဖို့တိုက်တွန်းခြင်းတယ်ဘာလို့ဆိုရင်ကျွန်တော် GPU နဲ့ချ GPU နဲ့ runner range ချပါလဲဆိုပါစို့ခုဒါကျွန်တော် CPU နဲ့ချထားတဲ့ပုံလေးဒီပုံကအဲ့မှာ GPU နဲ့ဒါကျွန်တော်တို့ချမယ်ဆိုဘာဖြစ်လဲဆိုတော့အခုဆိုရင်ဒီလိုနေရာတွေမှာပေါ့နော်ဒီလိုနေရာမှာ GPU နဲ့ချလိုက်ရင်အဲ့ pixel တွေကအလုံးဝပျက်စီးသွားတတ်တယ် GPU နဲ့ runner ချလိုက်ရင်အရင်ပျက်စီးလားဆိုတော့မပျက်စီးဒါပေမဲ့တိတတာပျက်စီးဘူးတဲ့ပုံတစ်ပုံကျွန်တော်မှရှိခဲ့ဘူးတယ်အဲ့ဒါကြောင့်ကျွန်တော် night scene တွေတို့ဒီလို light တွေပါပါရင်ကျွန်တော် GPU နဲ့ချလိုက်တာမရှိဘူးကို့မှာကောင်းတဲ့ GPU ရှိမှ RDH ရှိမှဆိုရင်တော့ချလို့ရတယ်နော်ကို့မှာမကောင်းလို့ကို့ဆက်အခြေအနေရမှုလို့ကျွန်တော်ကအဆင်မပြေဒါပေမဲ့ကိုဆက်ကကောင်းသလိုအဆင်ပြေ GPU နဲ့ CPU နဲ့ဘာကွာလဲဆိုတော့ CPU ကတော့ကျွန်တော်ကထင်တယ်ပိုကြိုက်တယ်အသေးစိတ်ဆန်တယ်ဒါပေမဲ့ GPU မှာလည်းသူ့အားသာချက်နဲ့သူရှိခုနကလို runner in time မြန်တာရှိမယ်နော်တကယ်ကောင်းတဲ့ဟာကြီးတွေဆိုရင်လုံးဝ3080တို့3090တို့ဆို 4K resolution တို့ဘာလို့တော်တော်ကောင်းကောင်းမွန်ထိချလို့ရတယ် night scene တွေ GPU နဲ့နော်အဲ့ exposure တွေ runner output တွေကဒါတွေကနောက်ပိုင်းမှပြောမှရမှာပါlightning ချိန်တဲ့အခါကျမှသူတို့လည်းတွဲပြီးသုံးရတဲ့ဟာတွေပါဒီတော့ဒီလောက်တိထားရုံနဲ့အဆင်ပြေပါတယ်ပြီးတော့ကျွန်တော် frame buffer အကြောင်းတစ်ချက်ပြောချင်တယ်ဒီ rendering ဟိုဖြစ်တဲ့ကောင်ပေါ့ဒီ file တွေတချို့တွေလမ်းကြောင်းတွေမတွေ့တာတွေပါတယ်เนาะအဲ့တော့ဒါတွေဘယ်လို save လဲပေါ့ကျွန်တော် option သွားတယ် frame buffer setting နဲ့သွားတယ်ပြီးရင် frame buffer setting ထဲမှာအများကြီးပဲ history ရှိရ layer ရှိရ shortcut တွေရှိတယ်
shortcut တွေကဘာမှပြင်တာတော့မရှိဘူးကျွန်တော်မပြင်တာဒါပေမဲ့ပြင်ရင်ဝင်ပြင်လို့ရတယ်နော်အဲ့တော့ကျွန်တော် history ပဲသွားမယ်ဘာဖြစ်လို့လဲဆိုတော့ဒီကောင် history line မဟုတ်လို့ပါအဲ့တော့ကျွန်တော်တို့ဒီလိုမျိုး save နိုင်မှုအတွက်ဒီလို software မှာ save နိုင်မှုအတွက်ကျွန်တော် computer တွေကနေပြီးတော့ folder ကို select တစ်ခုပေးရတယ်အဲ့တော့ကိုယ့် computer တွေကိုအရင်ဆုံးသွား folder တစ်ခုစောက်ပြီးဆိုတော့ကျွန်တော် file လမ်းကြောင်းပေးလိုက်ပါအဲ့တော့ဘယ် file ကိုကျွန်တော်တို့ကဘယ် file နဲ့မှကျွန်တော်တို့မှတ်မလဲပေါ့အဲ့တော့ကျွန်တော် history ထဲမှာမှတ်လို့တဲ့အတွက်ကြောင့်ကျွန်တော် history ကို click လုပ်လိုက်တယ်ပြီးရင် select folder နှိပ်လိုက်တယ်အဲ့ဆိုရင်ကျွန်တော်ရဲ့ file တွေအကုန်လုံးကဒီ history ထဲမှာရောက်သွားတယ်သို့တော့အပြင်မှာသွား save ထားလားဆိုလုံးဝမ save ပါဘူးဒီ file တွေဒီ history ထဲမှာပဲသူ့ရဲ့ view file ဆိုပြီးတော့တတ်ရှိတယ် JPEG file image file ကိုလုံးဝမရောက်သေးဘူးအဲ့တော့ image file JPEG file ကိုရောက်ဖို့အတွက်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ကျွန်တော်ဒီမှာပါ file ထဲမှာ save current channel ရှိတယ် save all image channel to separate file ရှိတယ် save all image channel to a single file ရှိတယ်ပြီးရင် log image ရှိတယ်အဲ့တော့ဒီအောက်က3ခုမသိထားနဲ့ရပါသေးတယ်ဘာဖြစ်လို့ save current file ပဲလုပ် save current file မှာဒီ current ကိုပဲကျွန်တော် save ချင်တာအခုကျွန်တော်တို့မျက်မြင်ကိုယ်တွေ့ကိုပဲ save ချင်တာဖြစ်တဲ့အတွက်ဒါကို file နဲ့ကိုဝင် save current နှိပ်လိုက်သူလမ်းကြောင်းတောင်းနေနာမည်တစ်ခုရိုက်ပြီးကျွန်တော် save လိုက်ရုံနဲ့ရပါတယ်အဲ့ကျွန်တော်ဒီမှာ PNG သုံးလို့ရတယ် band တွေဘာတွေသုံးလို့ရတယ်ပြီးရင် TIFF သုံးလို့ရမယ် JPEG သုံးလို့ရတယ်ကိုယ်စင်ပေးတာသုံးပါ PNG ကတော့မသုံးပါနဲ့ကျွန်တော်ကတော့ဒီ TIFF နဲ့ save တာပုံများတယ် JPEG နဲ့ကတော့ save တာနည်းတယ်ကျွန်တော်ကနောက်ပိုင်း Photoshop မှာပြန်ပြင်မှာဖြစ်တဲ့အတွက်ကြောင့်ဒါနဲ့ save တာရှင်းကျွန်တော် quality ရော့တာတော့နည်းတယ်ဒါပေမဲ့ JPEG တို့ဘာလို့နဲ့ထုတ်လိုက် quality နည်းနည်းလေးတိတတလေးရော့သွားတယ်နည်းနည်းလေးဝါးကျင်တယ်လို့ဖြစ်သွားတယ်အဲ့ဒါကြောင့်ကျွန်တော် PNG တို့ JPEG တို့အနေနဲ့ save တာတော့နည်းတယ် TIFF နဲ့ပဲ save ရများတယ်ပြီးမှကျွန်တော် Photoshop မှာပြန်သုံးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော် cancel လုပ်လိုက်မယ်နော်ဒီနေ့အတွက်ကတော့ဒီလောက်ပါပဲဒါတွေကကျွန်တော်နောက်နေ့မှရှင်းပြပေးပါမယ်ကျွန်တော်လမ်းကြုံတို့ဒါတွေဘယ်လိုသုံးရမလဲဒီကောင်တွေဘာတွေလဲဆိုတော့ကျွန်တော်ပြောပြပေးသွားပါမယ်ဒီနေ့တော့ဒီလောက်ပါပဲအဲ့တော့မေကွန်မသိနားလဲတာမသိတာတွေအတွက် comment မှာမေးထားခဲ့နိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုတစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်